ညီမကတော့အခုကမ်းလန်းနာတာလေးရတော့ဒီ show ပွဲထက်ဆိုင်ပေါ့နော်ညီမကိုဒီတရုတ်ဆောင်ပိုင်းနဲ့ပတ်သက်တဲ့ဒီ commercial လေးတွေပြီးတော့အဲ့လိုမျိုးဟိုပွဲတက်လေးပေါ့နော်အဲ့လိုမျိုးကမ်းလန်းချရဖို့များရဲ့ရှင်ဟုတ်အခု commercial အနေနဲ့ဆိုရင်တော့အခုလောလောဆယ်တော့ဒီပြည်ဦးလွင်မှာသွားပြီးတော့ဒီ export calendar အတွက်ပေါ့ညီမတို့ရိုက်ခဲ့ရတယ်အဲ့လေရင်ကွင်းမှာသွားပြီးတော့ပေါ့နော်လေဒီနဲ့ရိုက်ခဲ့ရပါတယ်အခြားကြော်ညာရည်နဲ့ပတ်သက်ပြီးတော့ဒီဟိုအရင်လာရိုက်ဖြစ်တာဆိုရင်တော့ jewelry ကြော်ညာရည်ရောပုံများပါတယ်ဟုတ် jewelry နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့လိုကြော်ညာလေးပေါ့ဟုတ်ဇလန်းကတော့အခုချိန်တည်းရောဒီရုပ်ရှင်ဇလန်းနေနဲ့ပတ်သက်ပြီးတော့ဘာမှတော့ဟိုဟိုမရှိသေးပါဘူးသမီးပတ်ဒါမဲ့လည်းဟိုစူးစမ်းဟိုကိုယ်ကမ်းလန်းလာမယ်ဆိုရင်တော့အကောင်းဆုံးစူးစမ်းပြီးတော့တရုတ်ဆောင်ပါပါဟုတ်တရုတ်ဆောင်နဲ့ပတ်သက်ပြီးတော့အဲ့လိုတရုတ်ဆောင်သင်တန်းတွေလည်းတက်ထားရဲအဲ့ဒီအတွက်ကြောင့်မလို့ကိုယ့်ဘက်ကလည်းဒီတရုတ်ဆောင်ပညာနဲ့ပတ်သက်ပြီးတော့နားလဲနားလဲအဲ့ဒီတော့ဟိုဟိုအရင်တော့ကလည်း commercial ရိုက်တယ်ဆိုရင်ကိုကတရုတ်ဆောင်ကရှိရဲအဲ့ဒီဟာတွက်ကြောင့်မလို့ပေါ့နော်ဒီတရုတ်ဆောင်နဲ့ပတ်သက်ပြီးတော့ဝမ်းနာပါပါဟုတ်အော်တရုတ်ဆောင်တင်တဲ့ MRD 4မှာတက်ဖူးတယ်ပြီးတော့သကွာမှာလည်းတက်ဖူးပါတယ်။အော် MRD 4မှာကြာတော့အဲ့တုန်းကကြာတော့ဟိုညီမအသက်ကဟို19နှစ်ပဲရှိသေးရ MRD 4မှာတင်တဲ့တက်တဲ့အချိန်ကလေ။အဲ့ခါကြာတော့ကျောင်းတစ်ဖက်နဲ့ဆိုတော့သူကဟိုအချိန်ကသူကတနင်္လာနေ့တောက်ကြာအထိကိုမနက်9နာရီကနေပြီးတော့ညနေ4နာရီအထိဆိုတော့ကျောင်းချိန်ကွက်တိဖြစ်နေတဲ့အတွက်ကြောင့်မလို့အဆင်မပြေခဲ့ဘူးမပြေခဲ့တော့အဲ့ရောသူနဲ့ညှိပေမဲ့လည်းဟိုအဆင်မပြေဘူးပေါ့နော်အဆင်မပြေတဲ့အချိန်မှာကျောင်းတော်လုံးဝဆွန့်လွတ်လိုက်လို့ကမဖြစ်တဲ့အတွက်ကြောင့်မလို့သင်တန်းကိုတလားတက်တယ်တလားတက်ပြီးတော့နားလိုက်တယ်ပေါ့